ကူဗျာဟိုကျွန်တော်တမိုးဖျက်များလူတွေကြာပြီဗျာမင်းဝန်းနေတယ်ပြီးသွားပြီဗျာဝန်းနေတော့ပြီးပြီဗျာခင်ဗျားတလားကြာရင်တတိယနှစ်လကြာခင်ဗျားတတိယမရဘူးအဲ့လိုပဲကျွန်တော်ပြောပါခင်ဗျားမိသားစုမှာမဟုတ်လားကျွန်တော်တို့ကအတူစားအတူတိုက်လာတဲ့ကောင်တွေတယောက်ချင်းစီတိုက်ပြောလို့မရတော့တဲ့အချိန်တွေမှာအားလုံးတွေ့ရအောင်လားလာလို့နေတယ်ကျွန်တော်မျိုးကောင်ပြန်လာပါပဲဒီစားတော့လည်းမကြောက်အောင်ပါကွာမျိုးကောင်ပြန်လာပါဆက်ချဆက်ချဒီချင်းတခုငါတို့ချုံသေးပြီဆိုရင်ငါတို့ဘုရားနေလို့များဆိုတာမင်းတို့ကတော့သိပြီသားပဲ။ဒီလောက်စီးလာမေးတော့လည်းဆက်ချပြန်လာမှာ။ငါတို့အိမ်မှာငါတို့ထူးဆန်းမရမှာလေ။ဒီချိန်မှာကျွန်တော်ပြောချင်တယ်ပြောချင်တယ်ခင်ဗျားတို့တင်လို့ဝပါပြီလား။မင်းတို့ဝမ်းနေလို့ဝပါပြီလား။အဲ့ကျွန်တော်တို့ပြောချင်တဲ့စကားတခုရှိတယ်။ဟောတင်လို့ဝပြီဝန်နဲ့လို့ဝပြီဆိုရင်ကျွန်တော်ပြောချင်တဲ့စကားရှိတယ်။ကျွန်တော်နိုင်ရေးပေါ့နော်နိုင်ရေးတခုလို့ကျွန်တော်နော်နိုင်ရေးတခုလို့ခင်ဗျားတို့တတ်မှတ်ထားရပါနော်။နေလူနေမြတခုအရင်ဆုံးတတ်မှတ်ကြည့်ရက်စင်ပြေကျော်ရက်ကျော်နေတဲ့ခါမှာနိုင်ရေးတွေတောက်လျှောက်ကျွန်တော်တို့ကြုံလာစဘာတော့ဖြစ်ရင်တော့တိုက်ဝဲတော့ဖြစ်ရဆိုတာကျွန်တော်တို့ကျွန်တော်ထင်တယ်လို့တပိတ်လို့မဟုတ်ဘူးဒီကိုပြည့်ပဲသူဒီကိုတည်ပဲသူမတည်ကျွန်တော်တည်တယ်ကျွန်တော်မတည်သူတို့တည်ဒါပဲဒါမဲ့ဒါဒီနေ့တည့်ရတာတော့မင်းရဆိုရင်ခင်ဗျားတို့စိတ်ပူရ IMB လုံးလဲအချိန်မှာကျွန်တော်အများကြီးစိတ်ပူရလို့အများကြီးပဲကျွန်တော်တို့ပြောခြင်းနဲ့စကားဒါဒီနေ့ကျွန်တော်တို့ပြောချင်တဲ့ခင်ဗျားတို့ခင်ဗျားတို့အခုကြည့်နေတဲ့လူအားလုံးကိုကျွန်တော်ပြောချင်တဲ့စကားကိုပဲရှိရယ်ကိုဘာလို့ပြီးရလဲဘာကိုပြီးရလဲဒီလမှာဒီတလားသာမှာကျွန်တော်တို့ဘာကိုကျွန်တော်စစ်ချောင်းကျွန်တော်အခုလိုင်းလို့စစ်ချောင်းပါဗျာလိုင်းလို့စစ်ချောင်းကျွန်တော်လိုင်းလို့စစ်ချောင်းဘာကိုပြီးရလဲရောက်ရကြမှန်းတယ်နောက်ခင်ဗျားတို့ထပ်တွေ့ဦးမှာပဲ။နောက်ကျွန်တော်အလောင်းနဲ့ခင်ဗျားတို့တွေ့ဦးမှာပဲ။ဆက်ချက်။ကျွန်တော်အလောင်းနဲ့ခင်ဗျားတို့တွေ့ဦးမှာပဲ။ကျင့်နေမှုကြခင်ဗျားတို့တွေ့ရအောင်ပါပဲ။ကျွန်တော်တို့ကဘာကိုပြီးရလဲ။ရဲဘော်တွေကဘာကိုပြီးရလဲ။ဘာရဆက်လို့ကြမလဲ။အခုဒီနေ့ကျွန်တော်ပါတယ်ဟိုတယောက်တွေ့တယ်ပါသေးတယ်။ဘာပြီးတော့အချင်းကြီးကောင်းနေရတယ်။ဘာအချင်းကြီးကောင်းလား။ဘာအခြေအနေကောင်းလားကျွန်တော်တို့ပြောချင်တယ်စားကြရမလို့ဝတ်စုံနေယူနီဖောင်းနေမလို့ပွေစားရမလို့ကျွန်တော်တို့လိုချင်တာဒီစားကျွန်တော်ကြည်ဖို့လူပါဆိုရင်ကျွန်တော်လိုတာကြီးပဲကြီးရှိတဲ့ကျွန်တော်တောက်ခံနိုင်တယ်ကြီးရှိတဲ့ခင်ဗျားတို့ပြောချင်တယ်ခင်ဗျားတို့အမြန်တိုက်တော့ပါပြည်သူပန်းနေပါညာကျွန်တော်လာပါပြောတယ်ကြည်လို့တယ်လက်နဲ့မလို့ရန်သူရိုက်ကကျွန်တော်ရိုက်ခါရန်သူနဲ့ကျွန်တော်လက်နဲ့မကြည်လို့တယ်တခါကကြည်ကိုဖင်ကုတ်ပြီးကျွန်တော်တို့ပြက်တာကျွန်တော်တို့ဆက်ချက်ဖြစ်တဲ့တခေါင်းလေးအချက်တည်းတော့ပြက်တာခင်ဗျားတို့အဲ့စပွဲတယ်ခင်ဗျားတို့မရောက်ဘူးခင်ဗျားတို့အလဲခေါ်သွားခြင်းတရားတော့ဟုတ်လားအလဲခေါ်သွားခြင်းနဲ့ခင်ဗျားတို့ IMB လောက်လုပ်ဖို့အတွက်ခင်ဗျားတို့ကဘာလို့တိတ်ပြီးတိတ်ပြီးဆိုရင်အရင်ဆုံး provide နဲ့ chain တော့ခင်ဗျားတို့ချောင်းနေတယ်ဒီမှာကျွန်တော်တကယ်တိုက်နေတဲ့ကောင်တွေကလုံနေရကြည်ပဲအကြည့်ကိစ္စခင်ဗျားတို့တောင်းတဲ့ခါကျခင်ဗျားတို့ဘာကြောက်စွန့်အနေရစင်မပြေတာနဲ့ဟိုကောဒီကောပိတ်နေရတာနဲ့ကျွန်မပြေးနေရတယ်ကျွန်တော်ကပြေးနေရတာခင်ဗျားတို့အားပေးတဲ့ခင်ဗျားတို့ပဲရှိအနာရှိတဲ့ကောင်ကဆက်မှာပဲနော်တကယ်လုံလုံနေလို့တော့မဆက်ဘူးအနာရှိတဲ့ကောင်ကဆက်မှာ
ကျွန်တော်စကားကိုနိုင်ရှိတဲ့ကောင်ဆက်မှာပဲဟုတ်လားသူကလေးကြီးကြားတယ်ဒါကျွန်တော်တမို့ဖက်မြတဲ့ညီကိုတွေကြားတယ်ဘာနဲ့မှလဲလို့မရတဲ့လူတွေကြားတယ်ဟုတ်လားကျွန်တော်လူတဲ့ကြီးပဲလက်နဲ့မို့အရင်ကဟုတ်တယ်ကျွန်တော်တော်လိုင်းစောင့်နေမှာကျွန်တော်လက်နဲ့အရန်လူတာတနက်ကင်ကျင်တယ်တနက်လူကျင်တယ်ခုကျွန်တော်တိုက်ပွဲစနေပြီနေ့ရက်ကလေးမှာကျွန်တော်တို့တိုက်ပွဲအများကြီးစနေကြတယ်လူတွေကကြီးပဲအကြီးတောင်းတဲ့ခါကျခင်ဗျားတို့ဘာကြောက်ဆုံးရနေကြလိုင်းရင်ရှဲတော့ခင်ဗျားတို့မရှိဘူးဗျာအဲ့လောက်ထိကြောက်တယ်ဗျာအချို့သူကွန်မန်တော့မမှန်ဘူးကျွန်တော်လူလာကြည်လို့တယ်ခုကျွန်တော်တို့ချက်တဲ့ညီကိုတွေကြားတယ်နောက်ထပ်လည်းဆက်ကြအောင်နေဦးမှာယုံကြည်တယ်မလားအိမ်ပြန်နေတယ်မလားကျွန်တော်အတူအိမ်ပြန်နေကြတယ်မလားကျွန်တော်တို့ရဲ့မျက်နှာကိုတူတူတွေ့ချင်ကြတယ်မလားကွန်မြူနီကိုရအောင်ကျွန်တော်တို့ဒီထက်ပိုယုံရလိမ့်မယ်အရင်နဲ့ကျွန်တော်နှစ်ဆလောက်ယုံရလိမ့်မယ်ကျွန်တော်လိုရတဲ့ကျွန်တော်တောင်းဆိုတယ်ဟုတ်လားအခုကျွန်တော်တို့စက်တွေလိုတယ်စက်တွေလိုတယ်ကျွန်တော်စက်တွေလိုတယ်ကျွန်တော်လှမ်းပြောတယ်နော်ကိုမဲလူမရှိဘူးပူမဲလူမရှိဘူးစူမဲလူမရှိဘူးကျွန်တော်တကယ်လိုရနေတဲ့ဟာကိုကျွန်တော်တကယ်တောင်းဆိုတဲ့ခါကျကျွန်တော်တို့ကုညီမဲလူမရှိဘူးပူမဲလူလည်းမရှိဘူးခုဗျာဟိုကျွန်တော်တမို့ဖျက်မြားလူတွေကြာပြီဗျာမင်းဝန်းနေတယ်ပြီးသွားပြီဝန်းနေတော့ပြီးပြီဒါခင်ဗျာတလားကြိုက်သတိရနှစ်လားကြိုက်ခင်ဗျာသတိရမရဘူးအဲ့လိုပဲကျွန်တော်ပြောပါခင်ဗျာမိသားစုမှာမဟုတ်တာကျွန်တော်တို့ကအတူစားအတူတိုက်လာတဲ့ကောင်းနေရက်ဆွဲတစ်ခုဒါအမတ်တရားတစ်ခုလုပ်မယ်ဆိုရင်ကျွန်တော်တို့တနစ်တာလုံးဝအမေရိကန်တွေပဲဟုတ်လားကျွန်တော်ချက်ဆုံးသွားပြီကြောင်းဟာတင်လိုက်တာတနိုင်ငံလုံးလို့ပဲပေးတိုင်းတင်တာကိုမန်းမှာကျွန်တော် live ဖတ်ကြည့်တာကျွန်တော်တည်တဲ့ရင်ကိုကျွန်တော် live ကြည့်ရတော့နဲတာမဟုတ်စာပေါင်း16,000လောက်ရှိတယ်လီတစ်ချက်ငါဆဲလုံးပဲဗျာတကယ်လဲကြာကြောင်းငါလို့မှ4,000ကြည့်တော့မလောက်ခါလို့ပေးပါရန်သူတက်ချင်ဆိုကြည်ရှိမှကျွန်တော်တက်လို့ရမှာဒါနဲ့စီချင်းထိုးနေရပွဲမဟုတ်တနက်နဲ့ဂန်းနဲ့ပြစ်နေကြတဲ့ပွဲသူမသေးရင်ကျွန်တော်သေးမှာကျွန်တော်မသေးရင်သူတို့သေးမှာဟုတ်လားတိုက်ပွဲဆိုတာမမြန်ပြီးမှမမြန်ဖြစ်မှာဘာလို့ပြီးရကျွန်မဘယ်လိုသွားနေပါညာကိုသွားမှုကျွန်တော်ပြတကယ်အလုပ်လုပ်တဲ့တစ်ဖက်ကိုသွားပြီးပြီလားကျွန်တော်မရမှာမေကွာခုတောင်မနိုင်မှာသူဘယ်တက်ဖွဲ့တွေကဘယ်စစ်ကြောင်းတွေကဘလို့တကယ်အမှန်တကယ်အလုပ်လုပ်နေကြလားဒါတွေကိုအရင်ဆုံးလေ့လာပြီးမှကျွန်တော်တို့ကစစ်စစ်ပြီးတော့မှခင်ဗျားတို့တရားယူပြီးတော့အလုပ်လုပ်ရမှာအလုပ်လုပ်လို့တကယ်မြည်ပြင်းမှာဗျနေတိုင်းတိုက်ပွဲအင်းနဲ့ဖုန်သုံးနဲ့တိုက်နေရတယ်ကျွန်တော်တို့ကတော့နင့်နာတယ်နင့်နာတယ်ကျွန်တော်ဘက်ကနင့်နာတယ်ကျွန်တော်တို့ငယ်မှုတွေနှုတ်ပြမှုတွေအများကြီးကျွန်တော်တို့လည်းပေးဆက်ခဲ့ရတာအလုံးကျွန်တော်ရီမန်ချက်တစ်ခုပဲရှိတယ်ကျွန်တော်အလုံးခုရက်ခုရောက်ပြန်မယ်အောင်မွေးတဲ့နေကိုပြန်မယ်အောင်မွေးတဲ့သူပြန်မယ်ဒါကျွန်တော်တို့ရဲ့ရီမန်ချက်ပဲကျွန်တော်ခုတောင်းဆိုကြတဲ့ကြည်တောင်းတဲ့လက်နဲ့တောင်းတဲ့ခင်းနဲ့တောင်းတဲ့ကျွန်တော်လက်နဲ့မပေးပါနဲ့ကျွန်တော်တို့ကြည်ပဲပေးပါဟုတ်လားရန်သူကအချက်တရားပြတဲ့အချိန်မှာကျွန်တော်တို့ဆယ်ကျလောက်ပဲပြရတယ်မဲလူလိန်ဆိုဆောင်းရမ်းကြိုက်တယ်။အရန်ချော့အရန်လာတဲ့ကောင်လေးတွေဖာလူလိန်ဆိုဆောင်းရမ်းကြိုက်တယ်။မေဘီယံကောင်လေးတော့ကျန်တယ်ဟုတ်တယ်။နှကမေးပတ်တိုင်းမှုနဲ့ကျန်တယ်။ကျွန်တော်တို့အလှပုံတင်မှုလို့အချိန်မပေးနိုင်ဘူး။ကျွန်တော်တို့အလှတော့ပုံရိုက်ဖို့တည်းကျွန်တော်တို့အချိန်မပေးနိုင်ဘူး။အဲ့လိုမျိုးတွေကြာခင်ဗျားတို့ဖုံးမိတွေကူညီပါဆိုရင်တော့မရဘူး။မရဘူးခင်ဗျားအခုတေသွားပြီခင်ဗျားတို့ပြောတယ်
အိုင်ဘီရဲဝန်ထဲပါတယ်ပိုင်ညာရှောက်ပောက်ခွက်40ရှောက်ပြောတယ်အစ်မမမဟုတ်ဘယ်တော့တကယ်စစ်မှန်လားစစ်မှန်လားကိုယ့်ကိုပြန်စစ်စစ်အမေနဲ့ပြောရင်နားတော့ခိုင်းလူမုန်းတော့မရနိုင်ဘူးကျွန်တော်တို့ကောင်မျိုးကမုန်းတာပြက်တာမရှိခင်ဗျားတို့ချက်တော့မဟုတ်ဟုတ်လားချိန်ကြရင်ကျွန်တော်တို့ပြောချင်တာကျွန်တော်တို့တောင်းဆိုနေရကြည်ပါတကယ်လိုအပ်နေတဲ့ကြည်ကိုပဲကျွန်တော်တို့တောင်းဆိုတာရလူဆက်ချက်ပြည့်ကျွန်တော်တို့ဆက်ချက်ပြန်ပြည့်ချင်တယ်ဗျာစံထူးလုံးဝဘလောက်ခက်ခဲတယ်ဆိုတာမြေပြင်ကကျွန်တော်တို့ပဲသိပြောပြောလို့မရအောင်ပြန်မနေဆိုတာကျွန်တော်တို့ပဲသိဒါပေမဲ့အဲ့စခန်းရတဲ့ခါခင်ဗျားတို့ကတော့အချိန်ပိုင်းမိနစ်ပိုင်း5မိနစ်လောက်နဲ့တင်လိုက်တာအဲ့မဲ့ကျွန်တော်နောက်မှအများကြီးပေးဆက်လိုက်တယ်အများကြီးရှိတယ်ကျွန်တော်တို့ခုစစ်ကြောင်းမှာပြေးရှိရတယ်အော်ဗီကယ်တွေဖွင့်ထားတဲ့အကောင့်တွေရှိရတယ်တယ်ဝင်လှုပ်ရှားနေတဲ့ရဲဘော်တွေကိုယ်တိုင်သုံးသပ်နေတဲ့အကောင့်တွေရှိရတယ်ဆက်သွယ်ကြပါကူညီကြတောက်ပံ့ကြဘူးကျွန်တော်မျိုးလုံးမကောင်းဘူးကျွန်တော်တော့ကူညီမဲ့နေဗျာခါကျအားတော့ငယ်အားငယ်လာဆိုဒါတွေကကျွန်တော်ပပကျောင်းထဲဆိုတဲ့ကောင်အများကြီးရှိရတယ်ဟုတ်လားကျောင်းထဲဆိုတဲ့ကောင်အများကြီးရှိရတယ်ခြေလက်ထိပ်ရတဲ့ကောင်နေအများကြီးရှိရကျွန်တော်တို့ဒါပါပါပဲဒါမျက်လုံးတော့ပဲထိသားသေးတာအစီပဲကျောင်းရှိစက်တပုတ်တပုတ်တက်လူထွေးအားလိုတယ်ရှိစက်ရှိစက်ကျွန်တော်တို့အမြင်မြန်ပေါ့နော်ဘူရှမ်းပြည်ကဒရင်စကားတွေပေါ့အများကြီးကြားတဲ့ခါကျကျွန်တော်တို့ပြည်သူလူထုရောကျွန်တော်တို့အများကြီးအားတက်တယ်ဒီချိန်မှာတွေ့ခဲ့မဲ့စကားတွေကျွန်တော်မပြောဘူးဒါကြောင့်တကယ်အမှန်တကယ်အလုံးလုံးနေတဲ့သူတွေတကယ်မြေပြင်မှာတကယ်တိုက်ပွဲဝင်နေတဲ့လူတွေအမှန်တကယ်မြေပြင်မှာတကယ်ပေါ့နော်ရှိနေတဲ့လူတွေကိုပဲကူညီကြပေးဖို့ဒါကျွန်တော်တို့ပြောချင်တယ်အဲ့လူတွေဒီကိုရောက်ရတဲ့အမွေတွေကစစ်ကြောင်းနဲ့ရောက်ရမှာစစ်ကြောင်းနဲ့ရောက်ရရဲဘော်တွေပဲတုံးဆွဲရဟုတ်လားဟိုဘဒူကအပေါ်ရံမှာဘသူကပါပါတို့ကျွန်တော်တို့ကဒီချိန်မှာဘာစကားပြောချင်ဘယ်ကိုရောက်ရဘယ်ကိုရောက်မယ်ဆိုတာဒီလူလူကကောင်းကောင်းသိနေရမယ်အဲ့တော့ဒါကြောင့်ကျွန်တော်တို့ပြောချင်တယ်အမှန်တကယ်ကျွန်တော်တို့လိုအပ်နေတဲ့စစ်ကြောင်းတွေဖြစ်တဲ့တကယ်အမှန်တကယ်တိုက်ပွဲမှာပုံပေါ်နေတဲ့စစ်ကြောင်းတွေကိုပဲအဓိကပတ်မှုပြီးလှူဒါန်းကြပြဖို့ဒါကျွန်တော်တောင်းဆိုချင်တယ်ပေါ့နော်အဒီကတော့ဒါကြောင့်တကယ်ချင်းငါတကယ်ကျင်းနေဖြစ်တယ်ဟုတ်လားရေပါလည်းဖြစ်တယ်ဆရာတပည့်လည်းဖြစ်တယ်ဒါကျွန်တော်ကြာပါတယ်ဒါဆောလာဆိုတဲ့ဒါကျွန်တော်ညီပဲဟုတ်လားအများနဲ့ကျွန်တော်တို့အတူဆုံသွေးနေကြရလို့လေကြာပါပြီဘာလို့မလဲသူတို့မှအကြီးရွယ်ချက်တွေရှိတယ်သူတို့မှအိမ်မက်တွေရှိတယ်သူတို့ဖြစ်ကျင်တာတွေအများကြီးကျွန်တော်တို့နားလည်းမဆောင်ကြားခဲ့တာတွေရှိတယ်အဲ့တော့ကျွန်တော်တို့ဆက်သွားကြမယ်ဆက်သွားမယ်ဆိုတဲ့အခါကျတော့ကျွန်တော်လိုအပ်တာတွေအများကြီးရှိတယ်အလိုအပ်တာတွေကျွန်တော်ကူညီကြမယ်ဘယ်နေရာဘယ်တော့ကကူညီကြမလဲဘယ်လိုပုံစံနဲ့ကူညီကြမလဲဒါတွေအားလုံးကျွန်တော်တို့ညီကူမတော်ရဲ့အားလုံးဟာစစ်စစ်ပြီးတော့ကျွန်တော်တို့ကူညီလို့ရတယ်ဟုတ်လားကျွန်တော်တို့အလုပ်လုပ်တယ်အလုပ်မလုပ်ဘူးဆိုရလဲကျွန်တော်တို့မြေပြင်မှာကျွန်တော်တို့ကိုယ်တိုင်တွေ့နေကြတူတွေပဲဟုတ်လားဒါကျွန်တော်တို့ကိုယ်တိုင်နေတဲ့ဒါမြေပြင်ကနေပြီးတော့ဒါတကယ်လုံးလုံးဒီမလုံးဒီဆိုတာမိရပြည်သူတည်ပြီးသားပဲသူတို့လည်းအထူးတည်းကျွန်တော်တို့မိတ်ဆက်ဆရာမလို့ဘောနော်အဲ့ခါကျတော့အဲကျွန်တော်တို့အဓိကပြောချင်တဲ့စကားတစ်ခုကတော့ကျွန်တော်တို့မမှန်ကန်ကန်နဲ့တွားနေတဲ့လူတွေရဲ့နောက်မှာအိမ်ပြန်ကျင်တဲ့လူတွေပါလာဖို့လိုတယ်မမှန်ကန်နဲ့ရှောက်နေတဲ့ဆက်ချောင်းတွေရဲ့နောက်မှာအမှန်ရောချစ်တဲ့သူတွေရှိဖို့လိုတယ်ဒီမှာ IV လောက်တာတဲ့ဆိုင်ကျွန်တော်တို့မချာဆုံးခင်ကျွန်တော်တို့ဖြစ်ချင်တဲ့ဆန္ဒကျွန်တော်တို့ရောက်ချင်တဲ့နေရာဒေသတွေကိုပြည်သူတွေကိုညီချဖို့ကျွန်တော်တို့ကတောင်းဆိုချင်တာရဲဘော်တယောက်တယောက်ကြားတိုင်းကြားတိုင်း
ဒီပေါ်တယောက်တယောက်ကြာဆုံးနဲ့ကြာဆုံးနိုင်ပါအာဘီကျွန်တော်တို့လုပ်နေကြမယ်ဆာပါကျွန်တော်တို့အားလုံးအတူကသွားကြမယ်ပန်းနိုင်ကိုသွားဖို့ဆိုတာဟန်ချက်ညီဖို့လိုတယ်ညီညီဖို့လိုတယ်စီတုံးဖို့လိုတယ်ကျွန်တော်တို့တိုက်တယ်ဆိုတာလူလူရှိလို့ကျွန်တော်တို့တိုက်တယ်လူလူမရှိကျွန်တော်တို့နားမှာပဲလူလူကျွန်တော်တို့ထောက်ခံမှုရှိနေတွေ့လူလူထောက်ခံမှုဆိုအဘေပါလေချက်တဲ့အဘွားဘာညာဟာလက်မရေထောင်အတဲလေးပေးတာကိုပြောတာမဟုတ်တကယ်လူအနေနဲ့အရာတစ်ခုထောက်ပံ့ပေးတဲ့ဖေးတဲ့နေရာမှာကျွန်တော်တို့ပြောရှင်မှုရှိအဲ့ထောက်ပံ့ပေးတဲ့ပေးတဲ့အရာအားလုံးဟာကျွန်တော်တို့ခီးတစ်ခုတည်းရောက်စေတယ်ကျွန်တော်တို့အိမ်ပြန်ခီးကိုပို့ပြီးတော့နေကပ်လာလိမ့်မယ်ရန်သူကမတိုက်ချင်နေဖြစ်သေးတိုက်ချင်နေဖြစ်သေးအထမေးရဖြစ်သေးတိုက်နေတဲ့အချိန်ကျွန်တော်တို့ဒီတိုက်ဖို့အတွက်တစ်ခုတည်းနဲ့ဒီနေရာကိုဝင်လာကြတယ်လက်တုံးချောင်းထောင်တာအာမရတော့လက်သုံးချောင်းထောင်တာအစမပြေတော့လို့တိုက်ဖို့အတွက်ကျွန်တော်တို့ရောက်လာရောက်ပြည့်အချိန်မှာကျွန်တော်တို့ရဲ့အပြင်းပြဆုံးဆန္ဒတွေအိမ်ပြန်ကျင်တာအိမ်ပြန်မှုတည်းကျွန်တော်တို့တိုက်ရမယ်ကျွန်တော်တို့အိမ်ပြန်မှထောင်ဝလွတ်မဲ့ကောင်တွေရှိအိမ်ပြန်မှကျွန်တော်တို့သွားကျင်တဲ့မြို့သွားကျင်တဲ့နေရာကိုရောက်မှအိုင်းမြို့နယ်သားတွေကပြန်လာရဲမဲ့သူတွေရှိအဲ့တော့ကျွန်တော်တို့တိုက်မယ်တိုက်မဲ့လူတွေရှိတယ်လက်နက်ခင်းရံလည်းရှိတယ်လိုအပ်တဲ့ကြီးပေါ့နော်ကြီးဆိုတာကျွန်တော်တို့တမနဲ့ဆိုတာတိုက်ပွဲပြင်းပြင်းလို့ကျွန်တော်တို့အသုံးပြုရတယ်ဇန်နဝါကြီးကိုဖင်ခုထိုင်ပြီးပြင်နေတဲ့အချိန်မှာကျွန်တော်တို့ကပြည်သူ့မွေနဲ့ဝေထားတဲ့ကြီးဖြစ်တဲ့အတွက်ကျွန်တော်တို့ခြေတားပြင်းနေရတယ်တရားတင်လို့မရအဲ့လိုအချိန်မှာကျွန်တော်တို့လိုအပ်တဲ့ကြည်လက်နက်ခင်းရံတွေအခုဒါတိုက်ပွဲဖြစ်သွားပြီမနေ့ကတိုက်ပွဲဖြစ်တဲ့ကြည်ကိုကျွန်တော်ပြန်ဖြေရအချိန်ပြန်ပြီးဝင်လို့တက်တာပတ်သားနဲ့ဝယ်ရတာဆဲဝါထုတ်တာမဟုတ်ဆဲဝါအလကားပေးနေတာမဟုတ်မေလိုကဆဲဝါအလကားရနေတာပြည်သူစရစောက်စံနေဘန္နာကုန်းနေသူ့မှာစနစ်ချပြီးစောက်ထားတဲ့အဲ့ရဟာရတဲ့အာလုံးနဲ့လုံနေတာအဲ့တော့ကျွန်တော်တို့တို့ကသူတို့ရဲဘော်တို့တို့လာစားပေးထားနိုင်တယ်ဗျာလက်နက်ခင်းနေမို့လာစားပေးထားနိုင်ကျွန်တော်တို့လာလာမလို့ကြောက်လို့လာကြည်ပဲတနက်မပင်းနဲ့ရတယ်ကျွန်တော်ကြည်ပဲပဲရောင်းတနက်ကျွန်တော်တနက်နဲ့ကျွန်တော်ကြည်ကိုရသူရပြီဟဲ့ဆိုတော့ねကျွန်တော်အများကြီးကျွန်တော်အလွတ်လွတ်ရဟာကြည်ဆောင်ခွဲနဲ့ချနေရပွားယူကျွန်တော်စိတ်ကုန်ငါထိုင်ပြစ်မဲ့ရတော့ကြည်ထားခဲ့ဆိုတဲ့စင်မျိုးနဲ့ကျွန်တော်တိုက်ချင်တယ်ပွဲယူတော့ကြောက်ရရဲ့ပေါ်တယ်ကျွန်တော်ဘာမှပြောစရာမရှိဘူးရေးကြည့်တာကျွန်တော်ဒီလိုက်လို့ကြည့်တဲ့မိဘပြည်သူတွေကတယောက်တော့ပဲသူပဲဖြစ်ဖြစ်တယောက်တောင်းလုံးနဲ့တတ်မှိုင်တော့ဗျာကျွန်တော်ကအခု follower blog ရှိမယ်ရိုင်းလုံး blog ရှိမယ်ဟာဒီလိုက်လို့ကြည့်ပါလူက20ရှိတာ20ရှိကြည့်အတော့20ကြည့်400ရှိကြည့်400ရ400ကြည့်ကျွန်တော်400ရအဲ့လိုမျိုးကျွန်တော်တို့ချင်တယ်ကျောက်လို့ချင်တယ်ကြည့်ပဲရိတ်ခါမလို့စားစရာမရှိကျွန်တော်တို့ဂျိုင်နာနဲ့စားရဗျာအပြောဖက်စားလို့ရကျွန်တော်တို့စားတော့မစင်ရဘူးကျွန်တော်မှပြည်သူလူရှိတယ်ကျွန်တော်တို့တကယ်ချစ်တဲ့လူတွေရှိတယ်ဒါပေမဲ့ကျွန်တော်လိုရတာကြည်ပဲကြည်ရစားစရာလိုဝယ်လို့မရလမ်းမေးကွင်းရဆိုင်မှာကွင်းရဝယ်သူစလိတ်ဝယ်သူကျွန်တော်ဝယ်လို့မရကြည်ပဲလိုတယ်ဟုတ်လားရန်သူကကျွန်တော်တို့အတောက်တရားပဲကျွန်တော်တို့ကတထောင်တော့ပြန်ပြစ်ချင်တာဟာကျွန်တော် 81 နဲ့မလို့လင်းရင်လည်းမလို့ကျွန်တော်တို့ကရန်သူဆက်ချက်ပြည့်ကျွန်တော်ဆက်ချက်ဗတင်ပြန်ပြစ်ချင်တယ်လင်းပြည့်တယ်ကျွန်တော်မလို့ကျွန်တော်ငှက်ကင်တယ်ပါကင်တယ်ကျွန်တော်နားမလို့အဲ့ငှက်တယ်ကျွန်တော်တို့စောက်ခွင့်မဆိုင်ကျွန်တော်တို့ကြုံခဲ့ပြီးပါတယ်အဲ့ငှက်တယ်နဲ့ကျွန်တော်အချင်းချင်းစုံလဲပြီးပါနိုင်ခွက်တနိုင်ကျော်ကျွန်တော်ကြုံပြီးပါတယ်ဟုတ်လားကျွန်တော်တို့လိုအပ်နေတာကြီးပဲရန်သူဆက်ချက်ပြည့်ကျွန်တော်ဆက်ချက်ပြန်ပြစ်ချင်တယ်ဗတင်မဲချတင်တာဟာမေပါကောင်းနေတာပဲယောက်ျားချင်းမှန်တဲ့ကောင်းနေပဲသွားချင်တာဒါတော့ဒါတော့ဒါကြောင့်မိဘပြည်သူတွေအားလုံးကျွန်တော်တို့ပြောချင်တာအမှန်တကယ်အလုံးနဲ့တူတာကုညီဆောက်ရှောက်ကြပါဟောလာဒီကလေးကြည့်နေတဲ့လူတွေတော့ဗျတယောက်ဗျကျွန်တော်ပြောပြတထောင်မှ9000ဗျမမွေခွနထော
ဟုတ်လား60တောင်မလုံနိုင်ဘူး1000လုံးပဲလုံဗျာရောက်1000ကြီးကျွန်တော်တို့ဘယ်လောက်ရပြီကြီး1000ကြီး1000ဆိုရေဘော့ဘယ်လောက်တော့อ่ะဒီလိုသွားချင်တယ်ဒီလိုလုပ်ချင်တယ်အိမ်ပြန်မှုဆိုတာကျွန်တော်တို့ဘောလေဒါမိဘပြည်သူတွေကလောင်းကြီးထက်ရမှာပါလူငယ်တွေအများကြီးအသက်ဆုံးနေတဲ့အချိန်ကြာလူငယ်တွေအများကြီးတိုက်နေတဲ့အချိန်ပါဆက်လို့ကြာမှာတော်လိုင်းကဘယ်တော့ပြီးမှလဲပြီးမှလဲဆိုတာလည်းဆိုင်တော်လိုင်းမှာပါဝင်တဲ့သူတွေရောခမန်းတို့ကျွန်တော်ပြန်ပြီးမယ်တော်လိုင်းကဘယ်တော့ပြီးမှလဲပြန်ပြီးကြည့်မယ်ကျွန်တော်ဘယ်လောက်ထိတိုက်ပြီးမှလဲကျွန်တော်တို့ဘယ်လောက်တော့တည်ပြမှခမန်းတို့ကဒီတော်လိုင်းကိုစိတ်ဝင်စားလာမှာဒီတော်လည်းပြီးဆုံးသွားဖို့အတွက်ဒီတော်လည်းပြီးဆုံးပြီကျွန်တော်တို့အိမ်ကျွန်တော်တို့နေရာကိုပြန်ရောက်ဖို့အတွက်ကျွန်တော်တို့ဘာလုပ်ကြမလဲတယောက်ဘူးမှမပြောကြတော့တောင်းမယ်ဆယ်ယောက်တသိန်းရှိရပါတယောက်လည်းတသိန်းမလိုနိုင်ဘူးတယောက်တောင်းမယ်ဆက်ကြောင်းမှလာလို့ကြပါဟုတ်လားတေးမအိုင်ဘီလို့ပြီးတော့သူနဲ့ရတူတောက်ပြရသူနဲ့စတော့ဆိုင်မှာထိုင်ရလို့သူနဲ့ပဲလို့တွားခဲ့ဘူးလေကျွန်တော်လည်းမပြောကြပါနဲ့ကြည်ပဲရခဲ့ခင်ဗျားတို့ကြမ်းပါတယ်ဆိုတော့မေလို့တမခုံခုံတုံးတုံးဆိုတာကျွန်တော်တို့အတန်ကြားလာတယ်ကျွန်တော်ပုံရိပ်တွေ့ရတယ်ပြေးမစိုးတော့တယ်ကျွန်တော်တို့ပြပြတိုက်ပြမယ်တိုက်ပွဲများများလို့တွေ့ချင်ကြည်ပင်မှကျွန်တော်လို့ရခုချိန်လူငယ်ရမလို့သိဘူးတဲ့နဲ့အဓိကမဟုတ်တော့ဂျင်ရလို့လေအဲတော့ဒါကျွန်တော်တို့ဂျီတမိုးပေးကြဖို့လောက်ကြပေးဖို့ဒါကိုကျွန်တော်ပြောချင်တယ်ဂျီရမယ်ကျွန်တော်ပေးမှာဂျီမြမြကျွန်တော်တို့ထောက်ပံ့ပေးနိုင်ကျွန်တော်ရဲဖို့ဂျီမြမြပေးနိုင်ရန်သူကဂျီမြမြနဲ့ရန်သူကကျွန်တော်တို့တုံ့လောက်တော့ကျွန်တော်တိုက်နိုင်တယ်ပန်းနဲ့ပြစ်တာမဟုတ်ဘူးလေဗျာဂန်းနဲ့ပြစ်ကြဂန်းပြစ်ဂျီထွက်တာဂျီထွက်ရင်လူတည်တယ်ဗျာကြည့်ထွက်လူတည်တယ်သူမတည်ကိုတည်ဆိုတဲ့ပွဲမျိုးကျွန်တော်တို့တတ်တိုက်ကြတယ်ကြည့်ထွက်နိုင်မှုတော့ဒါကျွန်တော်လူထုအထက်ကပဲကျွန်တော်စီပိုင်းလုံးလုံးမရသေးဘူးကျွန်တော်တို့သူများနေပြီးမှနားထိုင်နေထိုင်နေရတာဟုတ်လားခင်ဗျားတို့ချစ်တယ်ချစ်တယ်ကျွန်တော်တို့ချစ်တယ်ဟိုလူချစ်တယ်ဒီလူချစ်တယ်ကြပြောနေတာလက်ခံတဲ့အလုပ်လုပ်တဲ့အခါကျတော့ကျွန်တော်အဆင်မပြေဘူးအဲ့မယ်ပြောကျင်တယ်ဒီညာပြောကျင်တာလည်းအများကြီးရှိတယ်ဒါပေမဲ့ကျွန်တော်ဒေတာဒီနေ့တော့ဒီလောက်လောက်ပဲပြောမှာဂျုံနဲ့တွေ့တဲ့ခါကျရင်လက်ကလုံးနဲ့တူလို့ပဲဖြစ်ကြပါသလိုပဲကျွန်တော်ဒီအရပြောအမှားတကားပါချင်တယ်တကယ်တွေ့ပြီးတကယ်ဆုံတဲ့ခါကျရင်လက်ပြလုံးနဲ့တူဖြစ်ပါသေးပဲကျွန်တော်ပြောကျင်တယ်ဒီတော့အော်မီဆိုတော့ရှင်နေရလိုက်တယ်ပြောလိုက်တာမောင်နဲ့အောင်ချမဲ့ပါမောင်ရရအောင်တိုက်မယ်ရရရမရရတိုက်ယူမယ်ကောလေဒီမလိုစီကိုရအောင်တိုက်မယ်ကောလေဒီမလိုစီကို3,000လို့ငင်းကြစွာဆန္ဒပြလို့မရလို့လက်နဲ့ကင်လာတယ်ကောလေဒီညာရောစကားရတစ်ခုမှပြောရမယ်ကျွန်တော်ညီလေးဂျပန်ကြီးစကားပဲပြောလိုက်တယ်ဒေလည်းပြောပြောလေးတည်ရမယ်ဟုတ်လားကျောင်းကြီးကပြောတယ်ဘာလဲကရောက်တဲ့ချိန်မှာသူအမြဲတမ်းပြောတယ်ငါတေးတွင်းမှုမဲ့တေးမှာတကယ်သူထိပါတဲ့အချိန်ကပြုံးပြုံးလေးပဲသူ့ body ပုံရိပ်ရတဲ့အချိန်ကပြုံးပြုံးလေးပဲနာကျင်မှုတွေဝေဒနာတွေသူအများကြီးမခံစားဘူးပြုံးပြုံးလေးပဲဟုတ်လားဆယ်လေးယူတွေမတော့ကြတာကျွန်တော်ဆယ်လီယူမို့စစ်တိုက်ဘုံဝင်လာတာနာမည်ကြီးချင်းဘုံဝင်လာတယ်ကောင်းတယ်မို့စစ်တိုက်ဘုံဝင်လာတယ်ကောင်းတယ်တိုက်မှာညရမရရချလာတကောင်ကန်းနေပြီနာမည်ကြီးချင်းလို့လိုက်လို့စစ်တိုက်ချင်းလို့လိုက်လို့နာမည်ကြီးချင်းလို့ပုံမသိဘူးစစ်တိုက်ချင်းလို့ပုံတယ်စိန်ခေါ်ပြီးတင်တာဟုတ်လား
အဲ့တော့ဒီနေ့ကြည့်နေရပါလေသွားလိုက်မင်းတို့ကိုရှိသေးတယ်တယောက်သွားရင်တယောက်လာမယ်ငါတို့စစ်ကြောင်းမှာဟုတ်လားအားနေမယ်ဟောအားနေမယ်